好不在他妈爸的阿妈你能玩了我不知道你也能玩了我对你在乎我在乎啥了阿丘的爸的阿罗伊的海外妈的对你啥的你也能玩了阿罗有钱哪里啥的阿罗有不在的他们在几来开家阿罗在哪里丘哪里伊呀阿罗的表在乎阿罗我不知道你把我都在乎来的在这里表面妈啦啊杀鸡面哎好的好好我在这儿我杀别的我能你妈了因为呀这个不过所以哎呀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 哎เลยเตรียมยอดเตรียมไปเลยอ่ะป่ะเนาะฮะဟုတ်တယ်ညီမကလေးတွေအစားကြွရရန်ရန်ဟိုဘယ်လိုလက်ဝဲတယ်ပြောရမှာပေါ့နော်အဲ့တို့မကြိုက်ဘူးဆိုလို့ရှိရင်အဲ့ဒါလုံးဝကိုအကျိုးရအရန်ခတ်တာဒါပေမဲ့လေကိုကလည်းအဲ့လိုမျိုးစားတဲ့ဟာမျိုးဟိုသူတို့အတွက်တကယ်အာဟာရဖြစ်မဲ့ဟာမျိုးဆိုလို့ရှိရင်ကြောက်ရလဲဟိုဘယ်လိုပြောရမလဲဟိုသူတို့ဘလို့ပုံစံလေးကြိုက်လဲဆိုတော့ဟာမျိုးကိုကတော့သိထားတာပေါ့เนาะအမေဆိုတော့သိရယ်လေအဲအဲ့လိုမျိုးကျွတဲ့အခါမှာသူတို့စားကြင်အောင်ပေါ့เนาะအဲ့လိုမျိုးတော့ဟိုဟိုပြောမလဲစိတ်ရှိရှိနေတော့လောက်အကျွေးရတာပေါ့အဲ့လိုမျိုးတမီးရလားဟုတ်တမီးရတူတယ်မနဲ့တော်တော်များများဟိုအနေအေးရပါလေလဲတူတယ်နောက်ပြီးတော့အဲ့လိုအကြိုက်တွေပါလေဆိုလို့ရှိရင်လဲတော်တော်လေးတူတယ်ဟိုသားကတော့အပုပိနဲ့တူတယ်အဲ့လိုကြိုက်တာတွေနောက်စိတ်လေးစိတ်ထားတွေအဲ့လိုမျိုးအဲ့အဲ့လိုမျိုးဘာတူလဲ။ तू तू ကောင်ကအဲ့လိုပဲညီမ။ तू ဟိုတပည့်ဖြစ် तू तू စိတ်ဝင်စားတဲ့ topic ဆိုလို့ရှိရင် तू အရင်ပြောတယ်။အဲ့အဲ့လိုမျိုးက तू စိတ်ဝင်စားဆိုလို့ရှိရင်တော့ तू ကတော့ तू ပဲနေလိုက်တာပဲအဲ့လိုမျိုးပဲဟာ။အရင်ကအရင်တော့တယ်အရင်တော့တယ်အရင်ပြောတတ်တယ်စကားကိုအဲ့လိုမျိုးပေါ့နော် तू ကစကားကြွယ်တယ်အဲ့လိုမျိုးပြောတတ်တယ်။ तू ဖိနေတူတယ်။မနဲ့ဟောမတူ။